Piran subwa, Yamanenganda, Mune su aloha. Chana duka umyanu jabi, Nyin janswa, Nitain luja umyapse jabi. Toyarin, Janitai, Lu in sana abiwa, Mayashi jade dima. Tadi tamse nya deya. อาเนนิจิญญังมาဖြစ်တယ်တတိတမစဉ္ညာကိုတွုံမြင့်၄ခြင်းပြီမလုံးတဲ့နာကိုရှောင်းလုံးတဲ့နာကိုအကောင်းဆုံးဖြစ်အောင်လှုပ်ဆောင်ကြရပါမယ်တို့မှသာမိမိတို့မျောလင့်ထားတဲ့ချမ်းသာဒုက္ခနဲ့ငြိမ်းချမ်းမှုကိုရရှိနိုင်ကြမှာဖြစ်တယ်မလုံးတဲ့နာတွေလုံးနေသမျှ လုံးတဲ့နာတွေမလုံးသေးသမျှမိသူတို့တယောက်မှချမ်းသာဒုက္ခကိုမရနိုင်ပါဘူးမလုံးတဲ့နာတွေလုံးနေသမျှဆိုးချိုးနေတာကြုံတွေ့ကြရမှာဖြစ်ပြီးလုံးတဲ့နာတွေကိုမလုံးသေးသမျှကောင်းကျိုးချမ်းသာကဝေးကွာနေဥမှာဒါဖြစ်တယ်ဒါကြောင့်နိုင်ငံတကာနှစ်သက်အခုနှစ်ဦးကာလအစပြုပြီး တတိယသမစဉ္ညတရားလက်ကင်ထားတာအတ္တအကျိုးပရအကျိုးနိုင်ငံအကျိုးဝါတုအောင်ဆောင်ရွက်ကြပါလို့မေတ္တာပြုတိုက်တွန်းအပ်ပါတယ်